ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်အခုပြီးခဲ့တဲ့အပတ်ကြာတာရင်းကမထုတ်လွှင့်ဖြစ်ခဲ့တဲ့ VOA2 Asia ဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍကိုထုတ်လွှင့်ပေးပါမယ်။စီးပွားရေးကိုဦးစားပေးတဲ့ဗီယက်နမ်မှာတဘာဝပတ်ဝန်းကျင်ညဉ့်ဉန်းနဲ့ပြဿနာကြုံလာရတဲ့အကြောင်းနဲ့ပလတ်စတစ်အမှိုက်ပြဿနာကိုဖြေရှင်းဖို့ဆိုရင်ကဘာကျော်စားတောက်ကုန်ထုတ်ကုမ္ပဏီကြီးတွေကိုယ်တိုင်ပလတ်စတစ်သုံးဆွဲမှုလျှော့ချဖို့လိုတဲ့အကြောင်းအီရာမန်မန်ရဲ့သတင်းလွှာကိုကိုညံဝင်းရောင်ကတင်ပြပေးပါမယ်ရှင်။ဗီယက်နမ်အစိုးရဟာစီးပွားရေးကိုသာဦးစားပေးနေတာကြောင့်တဘာဝဝန်းကျင်ထိမ့်သိမ့်မှုယော်နေလာပြီးဟနွိုင်းမြို့တော်မှာဗရားယူဆိတ်မှုဘုံမှန်ရေးမတန်ရှင်းမှုနဲ့လေတူတဲမိခိုးထူထပ်တဲ့အဆင့်ကစိုးရင်စရာအထိရှိလာပြီးစတဲ့တဘာဝပတ်ဝန်းကျင်ညဉ့်ဉန်းမှုပြဿနာတွေကလူတွေကိုဒေါသပိုထွက်စေပါတယ်ဒါပေမဲ့ BNN မှာလောအားကဈေးပေါ်တာပြည်သူအကျိုးပြုစီးပွားရေးမူဝါဒရှိနေတာတွေကအာရှမှာစီးပွားရေးအလျင်အမြန်တိုးတက်တဲ့နိုင်ငံဖြစ်လာစေခဲ့တာကိုတော့ကျေးဇူးတင်နေကြပါတယ်Nike ဖနက်ကနေ Samsung Mobile နဲ့ H&M T-shirt တွေအထိဈေးချိုတဲ့ပို့ကုန်တွေကြောင့် BNN ကိုလူသိပိုများလာခဲ့ပြီးစီးပွားရေးတိုးတက်မှုနှုန်းကဆယ်စုနှစ်တစ်ခုကျော်အတွင်း900ခန့်လုံးအထက်မှာသာရှိခဲ့တာပါဒီလိုစီးပွားရေးတိုးတက်မှုကြောင့်တစ်ဖက်မှာစစ်မှုဇုံ73ခုရှိတဲ့ဟနွိုင်းမြို့တော်ကိုစိုးကျိုးတက်ရောက်လာစေပြီးသဘာဝညဉ့်ဉန်းမှုတတိကြီးဖြစ်လာစေခဲ့ပါတယ်အုပ်ဖုတ်လုပ်ငန်းတစ်ခုကထွက်လာတဲ့မတန်ရှင်းတဲ့အစီတွေအနည်းနာကမြစ်တဲစီးဆင်းသွားပြီးကျမကြီးထိခိုက်လာပြီးနောက်မှာဒါကိုပြစ်တင်ဝေဖန်လာကြသလိုဒေသခံလူတန်းတန်းလောက်ဟာမတန်ရှင်းတဲ့ဗုံမှန်ရေကိုပဲအားထားလာရပါတယ်ဒီလိုရေပြဿနာအပေါ်အစိုးရကတုတ်ပြန်ကင်တွယ်ဖို့နှေးကွေးတာကြောင့်ဒေသခံတွေအွန်လိုင်းမှာစန့်ကျင်ကန့်ကွက်ကြပြီး COC မှုပြဿနာကြုံရပြီးနောက်လူအများစုဟာ၁၀ရက်ကျော်ကာလအထိရေပလင်းနေနဲ့ပဲအသက်ရှင်ခဲ့ရပါတယ်ဘုံမှိုင်းတွေရှာဝါရေပန်းတွေကနေစူးစူးရှက်ရှက်အနှံ့ရှိတဲ့ရေတွေထွက်လာနေတာကိုအာနာပိုင်းတွေကိုတိုင်ကြားပေမဲ့ဒီရေကိုပြည်သူတွေမတောက်သုံးသင့်ဘူးမချက်ပြုတ်သင့်ဘူးလို့သာသတိပေးခဲ့ပါတယ်ဒီသာအာနာပိုင်းတွေဝင်ဖြည့်ရှင်းပေးတာကအယံ့မိပါတယ်ကြိုတင်သတိပေးတာအချိန်မလုံလောက်တော့တကယ်တမ်းပြဿနာကြုံလာတဲ့အခါဒါကိုဘယ်လိုဖြည့်ရှင်းရမလဲဆိုတာကျွန်တော်တို့မသိကြတော့ပါဘူးဗျာကဘာပေါ်မှာပြန်ကျင်းနေတဲ့ပလတ်စတစ်အမှိုက်တွေဟာတကယ်တော့လက်တဆုပ်စာကဘာကျော်ကော်ပိုရေးရှင်းတွေစီကထွက်လာတာလို့သဘာဝပတ်ဝန်းကျင်ရေလှုပ်ရှားတဲ့အဖွဲ့တွေကပြောပါတယ်။အဲ့ဒီလက်တဆုပ်စာထဲမှာ Coca-Cola, Nestle နဲ့ Pepsi စတဲ့ကုမ္ပဏီတွေပါတယ်လို့ Break Free From Plastic ခေါ် Plastic အမှိုက်ကင်းစင်ရေး BFP ဖွဲ့ကပြောပါတယ်။ဒီအဖွဲ့ကိုသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးတကူတော့လှုပ်ရှားသူတွေနဲ့အခြားအဖွဲ့အစည်းတွေနဲ့စုဖွဲ့ထားတာပါ။အဲ့ဒီကုမ္ပဏီကြီးတွေအနေနဲ့ပလတ်စတစ်အမှိုက်ကင်းစင်ရေးကိုတာဝန်ယူလှုပ်ဆောင်ဖို့ကိုလည်းတိုက်တွန်းထားပါတယ်။ BFP အဖွဲ့ဟာ World Clean Up Day နေ့တုန်းကနိုင်ငံပေါင်း50တနိုင်ငံမှာပလတ်စတစ်အမှိုက်ရေအတွက်5သိန်းလောက်လိုက်ကောက်ခဲ့ကြပါတယ်။အဲ့ဒီထဲက43ရာခိုင်နှုန်းဟာလူအများသုံးတဲ့ဒဇိတ်တွေဖြစ်နေပါတယ်။တရုတ်၊အင်ဒိုနီးရှား၊ဖိလစ်ပိုင်၊ဗီယက်နမ်နဲ့သီရိလင်္ကာနိုင်ငံတွေဟာပလတ်စတစ်အမှိုက်ကိုပင်လယ်ထဲစွန့်ပစ်မှုအများဆုံးနိုင်ငံတွေဖြစ်ပါတယ်။ဒါပေမဲ့လည်းအာရှမှာတွေ့နေရတဲ့ပလတ်စတစ်အမှိုက်တွေဟာတကယ်တော့ဥရောပနဲ့အမေရိကမှာရှိတဲ့နိုင်ငံတကာကုမ္ပဏီကြီးတွေကနေထွက်လာတဲ့စွန့်ပစ်ပစ္စည်းတွေဖြစ်ပါတယ်။ကမ္ဘာလူအသုံးများတဲ့စားသောက်ကုန်ဒစိမ့်တွေကစားသုံးသူတွေပေါ်တောင်းဝန်ခံတဲ့အနေနဲ့စွန့်ပစ်ပလတ်စတစ်ပစ္စည်းကိုဘယ်လိုပြန်အသုံးပြုသင့်လဲဆိုတဲ့နည်းလမ်းတွေနဲ့လုပ်နေသလားဆိုတာ Break Free From Plastic အဖွဲ့ကဇောင်းပေးဆောင်ရွက်နေပါတယ်။ So even if we haveSort of triple the amount of ကျွန်တော်တို့အဖွဲ့ကဒီနှစ်တည်းစီရနဝန်ထမ်း9ဆလောက်တိုးပြီးစီးရင်ကောက်ခံကြည့်တဲ့အခါပလတ်စတစ်အမှိုက်ပမာဏကအရင်ထက်3ဆလောက်ပိုများနေတာသတိပြုမိပါတယ်။ဒါပေမဲ့ကမ္ဘာလူကြိုက်အများဆုံးကုမ္ပဏီတွေကထုတ်လုပ်တဲ့ပလတ်စတစ်အမှိုက်ထုတ်လုပ်မှုပမာဏကတော့ရော့မသွားပါဘူး။အာဘီဂွေအာဂွီလာဟာ Greenpeace သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ရဲ့အရှိတောင်အာရှဆိုင်ရာတာဝန်ခံဖြစ်ပါတယ် And the only way that we can truly solve the problem is ဒီပြဿနာကိုဖြေရှင်းတာမှာပြန်ပြီးတော့အသုံးပြတဲ့နည်းကဆက်ပြီးတော့အလုံးမဖြစ်တော့ပါဘူးပြဿနာဖြေရှင်းနိုင်မဲ့တခုတည်းသောနည်းလမ်းကပင်ရင်းနေရာမှာပဲဖြေရှင်းမှုဖြစ်ပါတယ်လက်ပတ်သုံးဆွဲနေတဲ့တခုလုံးရဲ့အစမှာဖြေရှင်းရမှာဖြစ်ပြီးတော့တစ်ခါသုံးပလတ်စတစ်ဘူးပလင်းဒီလိုလုတ်တဲ့အရေးအတွက်တွေကိုလျှော့ချဖို့ပဲဖြစ်ပါတယ်